သာသနာတော်နှစ်2542ခုနှစ်ကောဇာတက္ကရာ1360ပြည့်နှစ်ဥဒုခိမ္မန္တຫນွေဥဒုနယုံလာဇံ14ရက်နေ့နေ့လယ်တွင်မန္တလေးတိုင်းမန္တလေးမြို့မန္တလေးတောင်ချီတရားကူမောကဝိပဿနာရိပ်သာကြီးအတွင်း၌ဆင်ရင်ကျင်းပပြုလုပ်အပ်သောဓမ္မနုပတနာတတိပဋ္ဌံခொနီယတရားစခန်းအလုပ်ပေးပွဲ၌ဟောကြားအပ်သောသစ္စာပြောင်းဖို့အချိန်တန်ပြီးအလုပ်ပေးတရားတော်ဗန်တရားတော်နဲ့ဒီတရားတော်ကဘုရားရှင်ကိုရမြတ်ကြီးဟောကြားခဲ့တဲ့တရားတော်တွေပါဒီတရားတော်တွေကိုဦးဇင်းတို့ကပြန်ပြီးတော့ဘုရားရှင်ကိုရမြတ်ကြီးရဲ့တတိသာဝကယဟန်တော်တွေပြီးပြန်ပြီးဟောကြားမှဖြစ်လေသောကြောင့်တရားတော်ကိုမဟောသေးမီမနာသေးမီဟောကြားလာကြမဲ့ပုဂ္ဂိုလ်တွေအားလုံးကကုန်းတော်ပုံတော်တွေအာယုံပြုပြီးတော့ဘုရားရှင်ကိုရမြတ်ကြီးအားလက်အောက်ချီမို့ရှ िख ိုးကြရအောင်နမောတတ္တဗုဒ္ဓဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓဝါတော်ဘုံတော်၆ဆုံးကျေးဇူးခုံနှင့်ပြည့်စုံလေပြည့်စုံတော်မူပါ၏ထတော်ဗုဒ္ဓဝါတော်လောကရ၃ရပ်ဘုံ၃တတ်၌ကိလေသာမှန်သမျှကိုတစ်ခုမကြံပယ်လန်ထွေးအံ့တော်မူပြီပါ၏ထတော်ရဟတော်လူနာမြတ်မတ္တဝအပေါင်းတို့ဤပူဇော်ဥခိုက်ရှ िख ိုးခြင်းကလည်းထိုက်တော်မူပါ၏ထတော်ရဟတော်1500ကိလေသာယံသူအပေါင်းတို့ကိုရဟတမေတန်လျက်ဖြင့်ချိုးဖြဲ့နှိမ်နှင်းတော်မူပြီပါ၏ထတော်ရဟတော်တန်ត្រာဆက်ဤအကန့်အကွက်ဖြစ်ကုန်သောပုံညာဘိသင်္ခါရအပုံညာဘိသင်္ခါရအာနိသာဘိသင်္ခါရဟုဆိုအပ်ကုန်သောတန္တရာဆက်သင်္ခါရအကံအွက်တို့ကိုချိုးဖြဲ့နှိမ်နှင်းတော်မူပြီပါ၏ထတော်အရဟတောစိတ်ကိုယ်အားအယနိုင်မကောင်းမှုတွေမှန်သမျှကိုကိုတော်ဖြင့်လည်းပြုတော်မမူနှုတ်တော်ဖြင့်လည်းပြောတော်မမူစိတ်တော်ဖြင့်လည်းကြံစီတော်မမူတတ်ပါ၏ထတော်အရဟတောလူမင်းနာမည်ပြမမင်းတို့ဤဝတ်ဆင်းဥခိုက်ရှ िख ိုးခြင်းကလည်းထိုက်တော်မူပါ၏ထတော်သမ္မာသမ္ဗုဒ္ဓတာသစ္စာ၄ပါးမြတ်တရားကိုပိုင်းချမ်းထင်ထင်ကိုယ်တော်တိုင်သိမြင်တော်မူပြီပါ၏ထတော်တန်တာဗုဒ္ဓတာထိုသစ္စာသိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားမေဖျားတပည့်တော်ဤနောအမကံတရားဟောနာပြီးယံကွာ၍ချမ်းသာလို့လာဘုရားတပည့်တော်များတို့ဤနမောယုသိမြတ်တို့လက်အုပ်မိုး၍ရှ िख ိုးဥညွတ်ခြင်းသည်အထုဘဝတုစင်စစ်မသွေအမှန်မင်းဖြစ်ပါ၏တတိဣမိနာဗုဒ္ဓံပနာမိနာဤသို့ဘုရားရှင်အားရှ िख ိုးအကြောင်းဖြစ်သောပနာမအစေတနာကြောင်းမေမအောင်သေးခင်အောင်ကြီးတင်၍အောင်မြင်ရမျိုးတရားဟောမဲ့ဘုရားတပည့်တော်အားနောအမကံမအောင်သေးခင်အောင်ကြီးတင်၍အောင်မြင်ရမျိုးတရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ပါဏတံယမန်အပေါင်းအောင်ကြောင်းအောင်ရာအောင်မင်္ဂလာသည်အထုဘဝတုမြေကြီးလက်ခံမလွဲလပ်သောဆက်ဆက်မသွေအမှန်မင်းဖြစ်ပါစေတတိသစ္စာပြောင်းမှုအချိန်တန်ပြီဆိုတဲ့အလုပ်ပေးတရားတော်ကိုမဟောသိမီမနာသိမီတရားပိုင်ရှင်အစစ်ဖြစ်တော်မူသောအစိမ့်ရသုံးလောကထွန်းထားသဗ္ဗညုဘုရားရှင်ကိုရောမြတ်ကြီးအားဂုံတော်ပုံတော်တွေအာယုံပြုလက်အုပ်ချီမှုရှ िख ိုးလုပ်ပြီးမိမိတို့လိုလားတောင်းတတဲ့အာတိတပဋ္ဌနာအောင်စုမင်္ဂလာတွေတောင်းစုပြုပြီးတော့တရားတော်ကိုဟောကြားသူဆိုတော့သစ္စာပြောင်းမှုအချိန်တန်ပြီတဲ့ဘာအချိန်တန်တာမိမိတို့မှာတစ္ဆာ၄ပါးတစ္ဆာ၄ပါးလို့ပြောပေမဲ့လို့လောကီတစ္ဆာက၂ပါးလောကီတစ္ဆာကဘယ်နှပါးလဲ၅ပါးပါဗျာဆိုကြည့်ပါဒုက္ခတစ္ဆာသမုဒယနှစ်ဖြာလောကီဖြစ်နေသည်ဒုက္ခတစ္ဆာသမုဒယနှစ်ဖြာလောနှစ်ဖြာတစ္ဆာဖြစ်နေသည်ဒုက္ခတစ္ဆာသမုဒယနှစ်ဖြာအသစ္စာဖြစ်နေသည်ပုထုဇဉ်တဲ့တဘာဝမိမိတို့တွေမှာသစ္စာဘယ်နှပါးကြုံနေရဘာသစ္စာနဲ့ဘာသစ္စာဘုဇဉ်တို့ပရိစ္ဆေသမုပ္ပါဒေသနာတော်အနေနဲ့ဟောပြဖို့လို့နှလုံးသွင်းတော့ပရိစ္ဆေသမုပ္ပါဒေသနာကတို့တို့တစ်ဖြည်းဖြည်းချင်းသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာနောက်တစ်ခါကျတော့အတိတ်အကြောင်းပိဿုပ္ပံအကျိုးပိဿုပ္ပံအကြောင်းအနာဂတ်အကျိုး
Naraka lonely bido a day, Yakupi said, Piso Ban. Now Chilada and Naka, Naraka, Waita, then Kada, Wayna, Nayo, Dana, Yana, Fada, Widana, Dana Ubada, Gama Bawa, Zadi Uba Badibawa, the Ramarana, the Winnie, the Winnie, the Vachin, the Vachin, Uzino, the Atuina, Sasa, Jevagasa, the Muria Desa, Doka Desa, the Muria Desa, Doka Tago Uzino, and Joe Mamboni. I am Joe Manegale, so get everybody, so Dija Uzo. Madido, Bulo, Bulo, Yashi, Yashi, Kanza, Kanza, Lujin, Lujin, or Swellan, Swellan, or Bulo, Bulo, Yashi, Yashi, did this, I got about this, I let it, don't come. A day don't have Madido located this, I got a Yahadala. A cool Madido. Loba Jilo Tana, a giant light low in heaven now by Yamale. A Kuyat had a desaga. Adamala. Toka desa, a judasa in a Bioyin. Piajan Guramia Dileva, they that have Mena Bawaga, but this are ya. Toka desa, a yatara, no. Body being out shriveling at her. Loving you, Daniano, go by my Yashido, Piachi, Yoto Leve, Dikana Goji, she need a ya. The Yona, she need a ya. ဒီဝိညာဏယုတ်တလာနာဖတ်တာဝေဒနာရှိနေတယ်ညာဝိညာဏယုတ်တလာနာဖတ်တာဝေဒနာတရားငါးလုံးရှိတယ်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းနေဆရာရှင်ကိုတော်မြတ်ကြီးလဲဆရာရှင်ကိုတော်မြတ်ကြီးလဲဆရာရှင်ကိုတော်မြတ်ကြီးလဲယောဂီတွေလဲဆရာရှင်ကိုတော်မြတ်ကြီးလဲဟုတ်တကားကြီးတယောက်လို့တော့မလုံးနဲ့ရှင်ဖရာတယ်ဖရာရှင်ကိုတော်မြတ်ကြီးကလည်းဒုက္ခသစ္စာပဲတဲ့တပည့်တော်တို့လဲတပည့်တော်န
ဒုက္ခသစ္စာဩဝိဇ္ဇာဖုံးလွှမ်းပြီးတော့သင်္ခါရတွေမလောက်ခဲ့ဘူးလားလောက်ခဲ့လားလောက်ခဲ့တော့ဗာတစ္ဆာရဟုတ်ပါဘူးဗျာယဟနာအရှင်မြတ်တွေလဲဟုတ်ပါဘူးဗျာယဟနာအရှင်မြတ်တွေလဲပစ္စေကဗုဒ္ဓအရှင်မြတ်တွေလဲယောဂီတို့လဲဟုတ်ပါဘူးဗျာဘာထူးတော့ထူးဘူးမထူးတာကဒုက္ခသစ္စာမထူးပေမဲ့ဘာထူးလဲဟုတ်ပါဘူးဗျာသမုဒိယသစ္စာထူးတယ်နော် ယုံနံဓမ္မသင်္ခါရခန္ဓာ၅ပါးရကြတဲ့ကဒုက္ခသစ္စာတဲ့အဲ့ဒီဒုက္ခသစ္စာညထတာတော့တူတူပါပဲအတိတ်တုန်းကမိုက်ခဲ့ကြတာကိုမတိတ်တော့မှာလောက်ခဲ့တာဟုတ်လားမိုက်ဘူးလားယောဂီတို့မိုက်ဘူးလားဟုတ်ပါလားဖျားရှင်ကိုရောမြတ်ကြီးတောင်မှအတိတ်ဘဝဘဝတုန်းကလေလက်ဝဲထိုးတဲ့လက်ပန်းတွေကြီးမလောက်ခဲ့ဘူးလားယောဂီတို့ဟုတ်လားတဲ့တတ္တိခေါင်းတော့ အတိတ်တုန်းကမိုက်ခဲတဲ့အတွက်ကြောင့်မို့တဲ့အခုဘာတွေရောက်လဲဒုက္ခတွေရောက်သူများပို့လို့ရောက်တာလားကိုယူလို့ရောက်တာလားရှေ့ရှားဟုတ်ကဲ့လားမလို့ဒုက္ခလေးတနာစရာတော့ကြာသူ့ကိုယ်နဲ့ခွဲလိုက်ရရောက်ကြီးတော့ဒုက္ခကိုကြိုက်လားကြောက်လားဟမ်ကြောက်ပါလားခဲ့ဦးသိကြီးလေဒုက္ခကြိုက်လားကြောက်လားကြောက်ပါလေဗျာဟုတ်ကဲ့လားကြိုက်တာမဟုတ်လား ထိုင်ရင်ညောင်းတယ်မကြောက်ဘူးလားကြိုက်ညောင်းလို့ရှင်ကြောက်လားကြိုက်လားကြောက်ပါလေဗျာကြောက်တာပေါ့ဒါတမို့တုံနေတုံနေနဲ့သူတို့ဆောင်ပြီးမှနောက်ဘုန်းကြီးခေါ်တဲ့တန်ကြောင်းခောက်ရမှာကိုဦးဇင်းတို့တတ်တော်ရတယ်ကနှစ်မျိုးရှိဒုက္ခကိုကြိုက်တာရဲ့ဒုက္ခကိုဟုတ်လားဟုတ်ပါဗျာယောဂီတို့ဒုက္ခကြိုက်လားဒုက္ခကြောက်လားကြောက်ပါဗျာဟုတ်ကဲ့လားဟုတ်ပါဗျာဒါဘယ်လောက်ကြောက်လဲပြောစမ်း ငယ်တော့ဟိုမှာဟိုမှာဦးဇင်းတို့ကမှတ်မိသေးတယ်ခုလည်းအမေးခံရတယ်အခုဖွားကြီးတွေဖိုးကြီးတွေမေးတတ်ပါတယ်။မမေးငါမေးနေအမေးနဲ့ငါနဲ့ဘာလို့ချက်သေး။မမေးဘူးလား။မေးတော့ကလေးကဘာလို့ပြောလဲ။ဖွားဖို့ချက်တာပေါ့ဘာလို့ချက်ရောက်လဲဖွားချက်ရောက်လား။အဖွားလည်းမေးတော့ရိုးရိုးမေးတာလားမုံလေးပြမေးတာလား။ကောင်းတယ်ကောင်းတယ်မေးအဲ့လိုငါမေးနေမေးနဲ့ငါနဲ့ဘာလို့ပို့ချက်တုံးဆိုတော့ဖွားချက်တာပေါ
yogi lo le dukkha chao la chai la chao ba le kya ba lao chao ba le kya tu lu wai mya le o tin tia mong kai ma tha lo ne tu lo wai dukkha tissa ka tattwa dai ma chong ma u la chong ma tattwa dai ma dukkha tissa phit kha chin ye chong le di tattwa dai ma dukkha tissa phit kha chin ye chong le di
ตัตวะไดมาตัตวะไดมาทุกข์ทิสสาทุกข์ทิสสาผิดขาซินเยจုံนี้ดีผิดขาซินเยจုံนี้ดีทุกข์ทิสสานี้แต่ตัตวะไดตัตวะไดมาซินเยอมันเตยาดิบ่ผิดนี่บ่ล่ะผิดนี่ล่ะผิดนี่เลยสุดาก็อะคู่มาผิดอ่อนลุกดาล่ะอะยินน้องอ่ะไม้บีลุกขึ้นดาล่ะไม้บีลุกขึ้นดาล่ะไว้ซะสุดางะไม้ไว้ซะบาเลยไม้บีรอบาลุกขึ้นนี่คราวนี้ลุกขึ้นดาเนาะงะไม้ไม้ต้องอ่ะลุกขึ้นไปแล้วอะคู่บาขันยะทุกข์ขัน ดุขขังอะไรเข้าได้มั้ยล่ะเข้าได้ครับเอยตมะนี่อย่าใจดอกไม่ต้องฮู้ล่ะต้องๆเนเน่ต้องล่ะอะญาญีต้องอะญาญีต้องๆญาก้าวไม่ไก่ล่ะไก่โมเล่นเนาะไก่ครับเข้าล่ะเอ้อแล้วก้าวไก่พี่ดุขขะซินเยอย่างตุญญะหลุดล่ะก็พอกูไม้แค่ครับครับก็กูไม้แค่ล่ะเนาะอะยินน้องอ่ะงะไม้อวิชชาตนากิเลสตาฤเนี่ยลุกขึ้นฤเนี่ยติงคาระฤผู้ไอ้เจ้าดุขขะไม่อยากฮู้ล่ะอยาก อะไรโมเลนจ้ะรออยตมะดิก็เลยไอ้ยาก็ถ่ายกองเนี่ยญีซีซีเนี่ยผีซีซีนี่บาลุกอ่ะถ้าตอดอ่ะหอดเด้ผีซีซีนี่ถ้าตอดอ่ะดิอะคือแล้วเป้มิมิโรตะฤอะยตมะดิก็ผีซีซีตอดโดยเช่นเนี่ยจีมรอฮู้ล่ะจีตัวล่ะจีตัวดิอะคือแล้วเป้ตันตระอะไตตรงอ่ะอวิชชาตนากิเลสตาฤเนี่ยบาลุกแค่เลยติงคาระไม่ลุกขึ้นล่ะลุกไม่ลุกขึ้นแล้วอะคือดุขขะไม่อยากล่ะอยากเอ้ซีซีเนี่ยล่ะมู้นี่ล่ะ มูนี่แหละมูนี่တော့ဒီတိုင်းအမှုခံညာမူးတာကိုဒီတိုင်းနေမလားဖြည့်သေးလေးတောက်မလားဖြည့်သေးကဘာသစ္စာမသိရပါဘူးခင်ဗျာအရင်တော့ကမိုက်ခဲ့တယ်အခုဖြည့်တော့လဲဘာနဲ့ဖြည့်မသိရပါဘူးခင်ဗျာအလိမ္မာနဲ့ဖြည့်တာလားအမိုက်နဲ့ဖြည့်တာလားဖြည့်သေးပါဘူးခင်ဗျာရောက်ပြီတော့အရင်တော့ကမလိမ်မိုးမလိမ်မာမသိတတ်တဲ့အရွယ်လေးတွေမို့လို့မလိမ်မိုးမလိမ်မာအမိုက်ကလေးတွေမို့လို့အဝိဇ္ဇာနဲ့မမား
ตมุติยะเนี่ยเปลี่ยนผีมาเลยเปลี่ยนครับตมุติยะเนี่ยเปลี่ยนผีมันน่ะจะตะขวดตะพลาเปลี่ยนฉะปี้တော့ไม่ผีดอกละผีดอกละหุบตะหลูหลูลีเข้าใจมั้ยล่ะครับแล้วตมุติยะเนี่ยเปลี่ยนผีတော့พาเปลี่ยนยะเปลี่ยนครับโลกะทิศาเปลี่ยนยะเลยเนาะเปลี่ยนครับผีรู้ยะล่ะไม่ผีรู้ยะล่ะเปลี่ยนครับพาลุรู้ยะล่ะเปลี่ยนครับผีรู้ยะล่ะเนาะแล้วคือเราไม่ผีจริงล่ะผีจริงล่ะหึตะนี้ตะนี้บาได้ผีล่ะ ตมุติยะเนี่ยผีนี่จ๋าเนาะญาไอ้ตรงก็เลยไม่รู้งามีนี่เปลี่ยนมาได้ผู้โมชุช่องเลนนี่ล่ะเฮ้ยขี้เกียจแล้วไม่ก้าวหมูเพชรกาลานี่ก็เลยโมชุเองไม่ก้าวงามีนี่เปลี่ยนมาไม่ลาได้ผู้ล่ะไม่ได้ผู้สอบพี่รอบาลีตริยะไอ้เปาะตัวตมุติยะญีตริยะไปไอ้เปาะตัวล่ะพัดสู่โมเล่นเนาะเลยเว้ยไม่ได้ครับหุบล่ะไอ้ตรงก็เลยไม่รู้ตริยะไม่ได้ครับโมเล่นเนาะเมลงนี่ป้นไล่ตัวเลยไม่ได้ครับนี่แหละนี่กินจ๋าตัวเ
ตะมี้มวยเนี่ยมีเยตามวยเนี่ยมีเยเราไม่ตู่ผู้อภาสุดเป็นมีโบ่เฉ่ไม่ได้ครับหุบบ่ฮู้ตรุอโบ่ပြောล่ะตางเหงตรงนั้นมวยเนี่ยมีดิปู่ไม่เฉ่อูล่ะ ไปฉิโลย่าတော့มาတော့กูก็ตะแลขึ้นขึ้นไปโหเพราะว่าตะเป็นผิวๆคัดผิวๆเนี่ยควายนี่ไม่จริงหรอล่ะมีดิไม่ฉิอูล่ะเฉ่ล่ะนิพพานโหฉิ่นิพพานย่าเด้มีฉิ่นมีย่าเด้หมูล่ะครับแต่ว่ามีไม่ฉิอูล่ะนิพพานฉิ่นิพพานยောက်เด้มีฉิ่นมีหน้ายောက်เด้มีฉิ่เด้ปกโกเนี่ยไม่เต็งกันแล้วมีหน้าบาเพิ่นแล้วยောက်นี่ไปพี่တော့แล้ว ไปด่าไปด่าตะเยหุล่ะมีฉิบี้ตะเยบาขึ้นมาတော့ติไสไปด่าขึ้นแล้วหรือป่าล่ะป่าครับเตชะเมเมไปด่าขึ้นแล้วหรือป่าล่ะป่าครับตะเยขึ้นแล้วหรือป่าครับมีขึ้นแล้วหรือป่าครับนะต้องจะอาจารย์เปี่ยวป่ะมันมีขึ้นนี่น่ะจะเปี่ยวๆป่ะดิเจ๊ๆออกมามีนี่มันไม่ใช่เว้ยไอ้มันมันไม่เข้าเว้ยอ้อดีแล้วก็เป็นนี้มันไม่ใช่ป่าวพี่อ่ะ มะห่มมันเลยญาวาจั่วเปาะจ้าจิมาช่องเจียงจ้องผิดต่อยกิริยะมันเปียวมาล่ะญาเปียวมาล่ะเปียวมาล่ะป่ะป่ะครับเปยแท้ผิดฉินเนี่ยดูบะเนี่ยวป่ะป่ะครับตะแยผิดฉินเนี่ยดูป่ะป่ะครับเกดิละดิละละแม่ไม่อยากแม่ไม่อยากชื่อจะฉะไปมั้ยฮะละอุเซ็งเนาะเกไอ้อารมณ์ไลท์สุมีโกฉิมีโกฉิไปตาผิดไปตาผิดตะนี่ต้องก๊อกสู่อ่ะมั้ยเนาะกระดะอีเนี่ยบะละละมีไม่ใช่หรอกมีโกฉิเนี่ยบาผิดมาเลยครับกระนี้บะเนี่ยก๊อกสู่ปุ๊
the how was she the bed of mama? I could the how was what I didn't know. So the answer don't go beyond. จิตะจิตะตรุตรุถ้าจ้ะเรามีนะเหอลุยะเลยจิตะตะคอกแกเปียวไล่ขาจิตะเหอลุยะตัวเลยนี้ก็ชินบาขึ้นมาเลยบาขึ้นมาเลยกะนี่ไม่บันชินตมุริยะเนี่ยฉิลุยะมะล่ะไม่ได้ทุกข์ทิศาตมุริยะทิศาทุกข์ทิศาตมุริยะทิศาโลกิทิศาฤเลณีเนาะทุกข์ทิศาก็เปียงออกมาล่ะตมุริยะทิศาก็เปียงออกมาล่ะไม่ได้ครับตบเอาป่ะเนาะถ้าทิศาก็เปียงออกมาเลย ဒုက္ခသစ္စာကတော့ပြောင်းမရဒီယုတ်ဒီနံဒီခန္ဓာကြီးရထားကြတဲ့ကတော့ဒုက္ခသစ္စာကြီးမကြုံလားကြုံပါလားမိဗံမရအောင်ချင်းကြုံပါလူဖြစ်လဲလူဒုက္ခသစ္စာနတ်ဖြစ်လဲကျမဖြစ်လဲကိုယ်ကုန်ပြောမယ်ကွာပျော်စိတ်လေးဖြစ်တော့ပျော်စိတ်ဒုက္ခသစ္စာနော်ဒီယုတ်ဒီနံဒီခန္ဓာကြီးရထိုင်ကတော့ဒုက္ခသစ္စာဖြစ်နေမှာပဲတဲ့အဲ့ဒီဒုက္ခသစ္စာကပြောင်းလို့မရပါဘူးတဲ့ဘာကိုပြောင်းရမှာ ဟုတ်ဒီတဏ္ဍသမုဒိယသစ္စာကိုပြောင်းဟုတ်လားပါကြောင်းပါမလဲတဏ္ဍဖယ်လိုက်ရင်လည်းသမုဒိယသစ္စာဖယ်ပြီးသားဖြစ်ပါတယ်ဒါပေမဲ့တဏ္ဍသမုဒိယသစ္စာပြောင်းဆိုတော့ယောဂီတို့တစ်ခါလေအိမ်လေးပါနေမပြောင်းဘူးလားပြောင်းပါဘူးပြောင်းပါဘူးဟမ်ဒါမြင့်ဒီအိမ်အဟောင်းကိုပြစ်ဖို့အရေးကြီးတာလားအိမ်အသစ်ဆောက်ဖို့အရေးကြီးတာလား သမုဒိယသစ္စာကိုသစ္စာပြောင်းတော့မယ်ဆိုရင်ဘာသစ္စာနဲ့ပြောင်းမလဲမေဃသစ္စာနဲ့ပြောင်းဘာနဲ့ပြောင်းရမှာသစ္စာကဘယ်နှပါလဲလေးပါးထဲမှာလောကီသစ္စာကဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်ပါးအဲ့ဒီမှာဒုက္ခသစ္စာကတော့ပြောင်းမရဘူးဟုတ်ပြီနော်ဘုရားရှင်ကိုရောမြတ်ကြီးဘုရားသဗ္ဗညုတ္တရွှေဉာဏ်တော်ကိုပိုင်းလို့ဘုရားအဖြစ်ရောက်တဲ့ အနုပါဒိတကျန်ကန်းနိဗ္ဗာန်နန်းလို့ခေါ်တဲ့နိဗ္ဗာန်ကြီးနိဗ္ဗာန်ကိုစံဝင်သွားမှဒုက္ခသစ္စာပါလေမရှိတော့တာအာယုံပြူတော့အချင်းရှိနေလဲပဲဒီရုပ်ဒီနဲ့ဒီခန္ဓာကိုယ်ကြီးရှိနေတဲ့မြတ်ကာလပတ်လုံးကတော့ဒုက္ခသစ္စာကြီးပဲဖြစ်နေပါလေတဲ့ဒါကြောင့်မို့ဒုက္ခသစ္စာကိုပြောင်းမရဘူးဘာပြောင်းရမှာလဲသမုဒိယသစ္စာကိုဘာသစ္စာနဲ့ပြောင်းမယ်အိမ်ဟောင်းနဲ့အိမ်သစ်န
ာမေသတ္တသအရင်ဆောက်ရမှာလားဆောက်ပြီလားတိုင်လေးပါလေဝယ်ပြီလားဝယ်ပါပါမြန်မြန်လှုပ်ထားသွတ်တရဈေးကြီးတယ်ဘယ်လိုလဲသွတ်မိုးမှလားဝကံမိုးမှလားဟမ်သွတ်တရဈေးကြီးတယ်အဲ့ဒါဆိုမျက်နှာချက်ထဲနေပွားပူနေသမုဒိယသစ္စာကဆင်းဘယ်ပေါ်တက်ရမှာလဲမေသတ္တသဘောတက်ရမှာနော်သဘောပေါက်လားမသိဘူးဒါမဲ့သမုဒိယတစ္ဆာကဆင်းမက္ခတစ္ဆာပေါ်တက်ဆိုတော့မက္ခတစ္ဆာမက္ခင်၈ပါးအရိယာမဲ့ရလို့ကိုပိုင်ပိုင်ရှိပလားရှိပါဆိုကြည့်လောကီမာမဲ့လောကီမာမဲ့လောကုတ္တရာမဲ့လောကုတ္တရာမဲ့မဟာ၅ပါးရှိပါသည်လောကီမာမဲ့လောကုတ္တရာမဲ့လောကုတ္တရာမဲ့မဟာ၅ပါးရှိပါသည်လောကီမာမဲ့လောကုတ္တရာမဲ့မဟာနှပါရှိပါသည်ဦးဇင်းတို့မဲ့လို့ပြောပေမဲ့လို့တဏ္ဍာအဖြစ်မဲ့လို့ပြောပေမဲ့မေဃတစ္ဆာကိုပြောတာမေဃတစ္ဆာကလောကီမေဃတစ္ဆာရဲ့လောကုတ္တရာမေဃတစ္ဆာရဲ့နှစ်ပါးရှိကျေးဇူးတော်ရှင်ဘုဂုဆရာတော်ဘုရားကြီးဆိုအမြဲပြောတာလောကီမေဃ၅ပါးလောကုတ္တရာမေဃ၈ပါးဒီလိုမမိတ်ငယ်ဘူးလားမိတ်ငယ်တယ်နော်မိမိတို့အိမ်အစ်စ်ကပါလေမေဃတစ္ဆာအရိယမေဃတစ္ဆာနော်၈ပါး၈ပါးဒါပေမဲ့အဲ့ဒီ၈ပါးကိုချက်ချင်းဘွားကနေဆိုရမှာလားလောကီမဲ့လို့ခေါ်တဲ့ဝိပဿနာမဲ့အရင်ကြိုးစားရမှာလားဒါက၆လုံးဆယ်အိမ်လေးပေါ့နေကျင်တာကတော့အရိယာမဲ့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာတတိသမ္မာသမာဓိလို့ခေါ်တဲ့အဲ့ဒီမဂ္ဂသစ္စာလို့ခေါ်တဲ့မဂ္ဂင်၈ပါးမှာပါလေပြောင်းနေရမှာချက်ချင်းပြောင်းလို့ရမလားမရဘူးမြေလေးပါလေကြိုးဝယ်ထားဟုတ်လားဝယ်ပြီလားမြေရတရက်သွားမဝယ်နဲ့ငွေသေးတွေကဘယ်ဟုတ်ပြက်နဲ့အားကြောင့်မို့အရိယမေဃတစ္ဆာလိုချင်တယ်ဆိုပေမဲ့လို့အရိယမေဃတစ္ဆာချက်ချင်းမရသေးရင်တဲ့ဝိပဿနာလို့ခေါ်တဲ့လောကီမေဃတစ္ဆာဘာလို့နေအောင်နဲ့လောကီမေဃဘယ်နှပါး၅ပါးအဲ့ဒီ၅ပါးကိုကြောင်းနေရမှာနော်ဒါတွေလဲဆိုတော့ဆိုကြည့်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယမ
သမ္မာတတိသမ္မာတတိသမ္မာသမာဓိသမ္မာသမာဓိဒီ၅ချက်တော့ကောင်းတာကိုကြံရမယ်တဲ့အကြံကောင်းရှိရမယ်တဲ့အကောင်းကိုမြင်ရမယ်အမြင်ကောင်းရမယ်တဲ့ဝရိယလုံးလာရှိရတယ်တဲ့တတိရှိရတယ်သမာဓိရှိရတယ်တဲ့ဘယ်နှမျိုးအဲ့ဒီ၅မျိုးလုံးတတ်နိုင်ရင်၅မျိုးလုံးဆောင်အောင်လို့၅မျိုးလုံးမတတ်နိုင်ရင်2မျိုးတည်းနဲ့လေဒီ၅ခုကရနိုင်တယ်တဲ့ဘသူနဲ့ဘသူလဲဆိုတတိနဲ့ပညာနဲ့ဘာနဲ့ဘာနဲ့လဲယောဂီတို့လေအခြေသူတော်ရှင်ဆရာတော်များကဟောနေဆုံးမနေတော့အမြဲကြားဘူးမှာပါတတိတံပစင်တတိတံပစင်ဆိုတော့မကြားဘူးလားတတိကတတိတံပစင်ကညံပဲဒါမြင့်ဟောဒီတဏအစဘယ်လိုဝင်ရမှာလဲတတိတံပစင်ဝင်တဏကလည်းသူတယောက်တည်းမနေပါဘူးတဲ့တဏနဲ့အဝိဇ္ဇာအဝိဇ္ဇာနဲ့တဏရှိဘူးလားရှိပါဘူး။ဟုတ်ဒီအဝိဇ္ဇာနဲ့တဏကိုဘယ်သူကတတ်ရမှာလဲဆိုတော့သတိတမစင်ကတတ်။သတိနဲ့ဉာဏ်နဲ့ကတတ်ရမှာနော်။ဒါနဲ့ဥစဉ်တို့ဒုက္ခသစ္စာကိုပြောင်းရမှာလားသမုဒိယသစ္စာကိုပြောင်းရမှာလား။ရှိပါဘူး။တဘောတောက်တယ်နော်ဒါ။ဒါနဲ့တရားအားထုတ်တာနဲ့မိမိတို့အားထုတ်နေတာနဲ့ကိုပြောင်းတာနဲ့ဟုတ်မဟုတ်ကြီး။ကြီးဆိုတော့ဟောဒီ1ရက်2ရက်3ရက်4ရက်အကွက်မှာနှစ်နဲ့သုံးကိုပဲကြည့်လိုက်နှစ်နဲ့သုံးကတကြိမ်တည်းရေးထားတယ်ယခုဖြစ်စေပစ္စုပန်ကာလဟုတ်ပြီနော်တင်းနဲ့သုံးနဲ့ခဏဖယ်လိုက်တင်းနဲ့လေးနဲ့ခဏဖယ်လိုက်မယ်နော်ဗာနဲ့ဗာနဲ့ကြံယခုဖြစ်စေနှစ်နဲ့သုံးနဲ့ကဘာကာလလဲယောဂီတို့တရားအထုတ်နေတာကအခုတရားနာနေတာကသစ္စာကြောင်းမို့အချိန်တန်တာကလည်းဘယ်ကာလာတော့ကြည့်တော့နောင်ကြမ်းမှာပြောင်းမလားအရင်တုန်းကပြောင်းမလားဘယ်ချိန်ပြောင်းရမှာလဲအခုအခုပြောင်းရမှာနော်ပစ္စုပန်ဆိုတာတော့သိတယ်မို့လားဘာတော့ပစ္စုပန်ယခုအချိန်လေးဘာတွေကစကားလေးလုံးရှုပ်သေးတယ်ပစ္စုပန်ဆိုတာခုဟုတ်လားလွယ်လွယ်ပဲဦးဇင်းတော့ကလေးဆိုတော့ကလေးလိုပဲမှတ်ထားတယ်ပစ္စုပန်ဆိုတော့ဘာလဲမလဲယခုတွေအခုတွေအားတွေမပါနဲ့ရတယ်မပါနဲ့ခုဟုတ်ပါလားဘာကြခုဆရာထောင်တောင်းနဲ့တော့လောက်နေတယ်ဒါပေမဲ့တက်တာပဲချိန်ပြောင်းမလဲခုခုဟုတ်လားခုဆိုတော့ညောင်းရင်ခြေတော့ခုရတာပြောတာမဟုတ်ဘူးလမ်းလျှောက်ရင်လည်းပါလေထိုင်ရင်လည်းလေသွားရင်လည်းလေတရားနာရင်လည်းလေစကားပြောရင်လည်းရစကားပြောရင်တော့ပြောင်းမရဘူးဟုတ်လားစကားမပြောရဘူးနော်ဒုက္ခရေစကားပြောလားမပြောဘူးလားမပြောပါတယ်ခင်ဗျာမပြောဘူးလားပြောတယ်လားပြောပြောတယ်မပြောမပြောဘူးပေါ့ခိုင်းတူတူပြောလားအားရပါရပြောလားမလုံနဲ့ဟိုမှာစကားတူတူပြောတယ်ဘုန်းကြီးကြီးထားတယ်ဟင်ဘုန်းကြီးကတော့သဘောကောင်းတယ်ဦးဇင်းတို့ကစိတ်တူတတ်တယ်ခိုင်ကလေးကဒီမှာချိန်လုံးရိုက်ပါစကားချေချေများများပြောရင်အဲ့ဒါရိုက်တတ်တယ်သစ္စာပြောင်းဖို့အချိန်တန်ပြီတဲ့ဘယ်ချိန်ပြောင်းရမှာလဲဟုတ်ကဲ့လားအခုအခုခုခုဆိုတဲ့အချိန်တွေကမကြုံသေးဘူးလားကြုံခဲ့ပါလားဒါမြတ်သစ္စာကမပြောင်းသေးဘူးလားပြောင်းခဲ့ပါလားဟမ်ပြောင်းနေပြောင်းနေတယ်ပေါ့ဘယ်နဲ့ပြောင်းနေဆဲပါတော့ဦးဇင်းတို့လေသိချသဘောပေါက်စေချင်တာကျေးဇူးတော်ရှင်မိုးကိုဆရာတော်ဘုရားကြီးပြောတယ်ဦးဇင်းတို့တောင်းသွန်းကျေးဇူးတော်ရှင်ဓမ္မတုတ္တဆရာတော်ဘုရားကြီးလည်းပြောတယ်ကိလေသာရှားမခိုပေးသေးနဲ့တဲ့ဟုတ်တယ်မလားသစ္စာပြောင်းပြောင်းအချိန်တိုင်းမှလုံနေရမှာလဲသစ္စာမပြောင်းရင်ဘယ်သူဝင်သွားမှာလဲဘယ်သူဝင်သွားမှာလဲဘယ်သူဝင်သွားမှာလဲကျေဖြာတော်ကြီးတွေကတိုင်းဖြည်းဖြည်းလို့ပြောလို့ပြောလားခုခုလို့ပြောလားယောဂီတို့ကဘယ်လိုလဲဖြည်းဖြည်းဆရာတော်ကြီးတွေကယောဂီတို့ကဒါပေမဲ့ဆရာတော်ကြီးတွေစကားနားထောင်လားတော်ကြီးမဟုတ်တော့ဘူးအေးဆရာတော်ကြီးတွေစကားတော့နားမထောင်ဘူးဆိုတော့ဦးဇင်းတို့စကားပဲနားထောင်တော့မလဲဟုတ်တယ်မလားခုအချိန်တိုင်းအချိန်တိုင်းမှာမပါလို့ရမလဲပြောင်းရမှာနော်ကဲပြောင်းတော့ခက်လားမခက်ဘူးလားဟမ်ခက်ပါဘူးပြောင်းလို့ကခက်တာလားမပြောင်းတာကခက်တာလားမပြောင်းပါဘူး။အေးဒါလည်းသိတာပဲကြည်သမောင်ကဲ။ပြောင်းလို့ကခက်တာလားမပြောင်းတာကခက်တာလားမပြောင်းပါဘူး။ကဲမပြောင်းတာကိုဦးစင်းဘယ်နဲ့လုတ်ပေးရမလား။လာနေရွှဲဆွဲထိုင်ထားအဲ့လိုလုတ်လို့ရမလား။မပြောင်းပါဘူး။ကဲပြောလို့အဲ့ဒါလိုလုတ်လို့ရမယ်ဆိုလည်းလုတ်ပေးမယ်နေရွှဲဆွဲထိုင်ထား။ခြေတလုံးရိုက်မှတပည့်တော်တို့သစ္စာပြောင်းပါမယ်ဆိုလည်းမလုတ်ပေးမှာ။ပြောတော့ပြောတော့ရတယ်ရိုက်မှသစ္စာပြောင်းဖို့ကအရေးကြီးလုံးလို့ဆရာတော်ဖရာကြီးပြောထားတယ်လေ။ရှင်ဝလန်စုထိတ်ဦးမီလောင်တဲ့အဲ့ဒါကဆွဲလုပ်ဖို့ညှိမ့်ဖို့အရေးပကြီးဘူးတဲ့တက္ကရာဒိဋ္ဌိသမဟုတ်ရဲ့ဘူးလားဟုတ်ပါဘူးဗျာတခါတလေလားအမြဲလားမမြဲပါဘူးဗျာယောဂီတို့နားတယ်လေမဝင်ဘူးလားဝင်လားဝင်ပါဘူးဗျာဘယ်ကနာကဝင်သွားရောကဘယ်ကနာဝင်냐ဘယ်နာဆွဲတယ်ဘယ်လိုလုပ်မလို့ကဲသ
ဖျားရှင်ကိုတော်မြတ်ကြီးကလည်းပဲလူနဲ့ပြမှာတတ်တော်ဝါတွေသနာလို့မပွင့်နိုင်ဘူးလားပွင့်နိုင်လားပွင့်ပါဘူးဘုရားဘုကုဆရာတော်ဖျားကြီးကလည်းပဲလူတွေနဲ့တည်းပြမှာတွေကိုသနာလုံးတော့မဟုတ်ဘူးလားဟုတ်ပြီဟိုတဲ့လို့ဆရာတော်ကြီးကလည်းသနာလို့မဟုတ်ဘူးလားရောက်ပြီလို့ကဘယ်လိုတတ်တော်ဝါလေးတွေလဲအော်သနာတရားတတ်ဘယ်သနာတရားတတ်တော်ဝါလေးကလည်းဒီချင်းကသနာတရားတတ်တော်မဟုတ်သေးဘူးသူတို့မျ
This is a young boy, a lady, Mapiana, Kedda. That have this, I know, you do your own. Piana, that? Never. Pah, Kedda. Do you meet you, Mapiana, the form of Adilota? Manetta, the Adilota. Show you Madara, the Lota. But meeting them a coin, I will. Mahoa will be a เจ้าเนี่ยเจ้าเนี่ยเป็นเจ้าเนี่ยเซียนโดนเนี่ยเสร็จแล้วเสร็จแล้วเจ้าสิจะเอาเจ้านี่ล่ะเนาะหลูโซอีหลูม้งนี่อภิเษกขันโซคันไม่ย้ายโซย้ายไม่ไม่เจ้าเปียงอ๋อก็ไม่รู้แล้วเจ้ามันไม่เจ้าล่ะมันโซอายาบายาโดนขันล่ะเจ้ามันไม่เปียงไปรอดเจ้ามาเลยคู่เจ้านี่ดอกคู่ลูกเจ้าเนี่ยเนาะตรีทาล่ะชู่ล่ะมาชู่ ဥစဉ်တော့တမျိုးနားလဲအောင်ပြောမယ်ပရိသတ်သမုပ္ပါဒေသနာတော့ဟုတ်လားဒီလိုမသိတော့ပြုလို့ပြုလို့တော့ရရှိဆိုတာဆရာသမားများလည်းဟောခဲ့တာများပါဘူးယောဂီတို့လည်းကြည်နေပါပြီယောဂီတို့တရားစခန်းဘယ်နှခါဝင်ဘူးကဲနှခါတဲ့နောက်၃ခါနောက်၄ခါ၅ခါမရှိဘူးလားရှိလားရှိပါပါဘုရားပြောကြတဲ့နန်းဆိုရင်ဥစဉ်တော့တရားစခန်းတစ်ခါပဲဝင်ဘူးလေယောဂီဒီမှန်တယ်များဥစဉ်ထက်ဝါရင်းတဲ့လူတွေကြီးပဲယောဂီနဲ့
ဟုတ်ပါတယ်တရားတော့ခါတဲ့ဝင်ရတာတရားသကံကဟုတ်ပါတယ်တရားတော့ခါတဲ့ဝင်ရတာတရားသကံကဟုတ်ပါတယ်ဟုတ်ပါတယ်တရားတော့ခါတဲ့ဝင်ရတာတရားသကံကဦးဇင်းတို့နားလည်အောင်ပြောမယ်နော်ဟောဒီမှာကြည့်နံပါတ်1အကွက်ရဲ့နံပါတ်3အကွက်နော်နံပါတ်1အကွက်ဒုက္ခသစ္စာကအာယုံသစ္စာတဲ့ဘာသစ္စာလဲအာယုံသစ္စာတရားအားထုတ်တဲ့နေရာမှာတကယ်အားထုတ်လို့ရအောင်လို့နံပါတ်1အကွက်က နံပါတ်3အကွက်ကစိတ်သစ္စာတဲ့ဘာသစ္စာလဲစိတ်သစ္စာတဏှာလည်းပဲဘယ်မှာကပ်မှာလဲစိတ်မှာပဲအဝိဇ္ဇာလည်းပဲစိတ်သစ္စာပဲမဲ့ခင်၅ပါးလဲစိတ်သစ္စာပဲမဲ့ခင်၈ပါးလဲစိတ်သစ္စာပဲသဘောပေါက်လားဒါနဲ့နံပါတ်1အကွက်ကဘာလဲနံပါတ်3အကွက်ကစိတ်သစ္စာဒီနှမျိုးလေးပဲဒီနှစ်ခွက်ပဲဦးဇင်းဟောမယ်နော်တရားအားထုတ်တဲ့နေရာမှာလဲအရေးကြီးဆုံးလို့ ဆိုကြည့်အာယုံမကောင်းစိတ်မကောင်းမကောင်းဖြစ်ခံနေကြသည်အာယုံမကောင်းစိတ်မကောင်းမကောင်းဖြစ်ခံနေကြသည်အာယုံမကောင်းစိတ်မကောင်းမကောင်းဖြစ်ခံနေကြသည်အာယုံမကောင်းစိတ်မကောင်းသဘောကိုပြောပါတယ်တဲ့နံပါတ်1သစ္စာအာယုံမကောင်းရင်နံပါတ်3လည်းပဲဟုတ်ပါဘူးဟုတ်တယ်မလားဒါ ရကြည့်လို့အာယုံကောင်းကျင်လားမကောင်းကျင်ဘူးလားစိတ်မကောင်းကျင်ဘူးလားကောင်းကျင်လားဒါပေမဲ့ကိုယ်တွေ့ကြုံနေရတဲ့အာယုံတွေကိုမျိုးလုံးဖွင့်ကြည့်လိုက်ကောင်းတာကနှစ်ခုရှိရှိပါဘူးဗျာကောင်းတယ်မကောင်းဘူးဆိုတာကခွဲရတာခက်တယ်အာယုံမျိုးလုံးလေးဖွင့်ကြည့်လိုက်ကိုယ်လိုကန်လန့်နေပဲဟုတ်တယ်မလားအခုခေတ်ပြေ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 ချောချောမောမောနဲ့ကိုယ်လိုကန်လန့်နေဗေဟာများဟုတ်တယ်နော်သိကြလားအဲ့ဒါ လောကထဲမှာမျက်လုံးလေးဖွင့်ကြည့်လိုက်အာယုံကောင်းတာနဲ့မကောင်းတာဘယ်ဟာများအာယုံမကောင်းရင်ဘယ်လိုခေါ်စိတ်မကောင်းဖြစ်တယ်ကိုလိုကလန်နေပြီးပဲတွေ့နေရတာကိုသေးတဲ့သွားလဲအိမ်နေလဲရုံးတက်လဲအာယုံနေရပါလဲကိုလိုကလန်မကောင်းတာကြီးပဲနော်ဖြတ်သွားဖြတ်လာလမ်းလျှောက်လဲသေးသွားတော့ရုံးတက်တော့ရိတ်တာလာတော့ အဲ့ဒါဦးဇင်းပြောတာဘုန်းတော်သူတို့ပြောတာတော့သဘောပေါက်သဘောပေါက်ဟုတ်တယ်မလားအစ်တလာတော့လည်းပါလေအဲ့ကိုလိုကလန်မရှိဖို့အရေးကြီးတာနော်ဦးဇင်းတို့လေတရားအားထုတ်လို့ရှိရင်အမလေးခုပဲမြေကြီးပြိုတော့မလို့တုံနေတုံနေသွားရင်လည်းမကြိုက်ဘူးတုံနေတုံနေသွားမှတရားရမှာလားတစ္ဆာကြောင်းမှတရားရမှာဟုတ်တယ်မလားဖြည်းဖြည်းသွားမလားမြန်မြန်သွားမလားငခိုးနေလားငခိုးနေပါဗျာယောက်ျားတို့ခုဘယ်လိုနေလဲငခိုးနေလားကိုလ
ကိုလကလမလုံးနဲ့တော့တောင်းတောင်းတောင်းလို့ခောက်လိုက်တာနဲ့ပါကြည့်လေမြင်မြင်သာသွားတော့ဟုတ်တယ်မလားကိုချင်းနဲ့ကိုလုံးနဲ့မလေးစားဟုတ်လားမလေးစားပါဗျာဒီစမ်းမောင်ကညီရတဲ့သူတို့တော့မသွားတယ်ဟိုကြီးကခုမှထားတော့ရှိလူမဆုံမခောက်သေးပါဘူးခေါင်းကြီးလည်းမလာသေးပါတော့နောက်ချောင်းခောက်မှလာမှာပါဟုတ်တယ်မလားလူကမတရားထိုင်ပြီးတော့နားလုံးမပြီးသေးဘူးဒီတန်ချောင်းကြီးကခောက်ပြန်စားလေပဲကိုလကလမလုံးနဲ့သွား
တော့သူများအဆင်ပြေရမလားကိုယ်အဆင်ပြေရမလားကိုယ်အဆင်ပြေပါဗျာကိုယ်အဆင်ပြေရင်သူများလည်းအဆင်ပြေတယ်နော်မှန်ပါဗျာဒါကြောင့်မို့ဦးဇင်းတို့ပြောချင်တာကစိတ်တဲ့အာယုံကိုကြည့်လိုက်စမ်းပါတဲ့အာယုံမှန်တယ်မြတ်ပါလားကိုယ်လူကလားမှန်ပါဗျာနည်းနည်းလိုက်ရှာကြည့်လောကရဲ့ခတိုင်းနဲ့မတူတော့ဘူးမှန်ပါဗျာမျက်စိနဲ့ကြည့်ပြန်တော့လေကိုယ်လူကလားနဲ့နားလေးဖွင့်လိုက်ပြန်တော့လေကိုယ်လူကလားဗျာကြားရတယ်မြတ်ဟုတ်လားကိုပြောတော့လေဟုတ်လားကိုယ်ကပြောတော့လေကိုယ်လူကလားပြောတာလားကိုယ်လုကလမပြောနဲ့တော့ကြားတာကိုလုကလဖြစ်ချင်းဖြစ်ပါသေးကိုပဇက်ကထွက်ရင်တော့ပါလေချောချောမောမောဖြစ်ရတယ်ကိုလုကလမဖြစ်နဲ့နှာခေါင်းနဲ့နံတော့လေပဇက်နဲ့စားတော့လေကိုလုကလနေကြည့်ပဲနော်ဒါနဲ့အာယုံအနေနဲ့ပြောရင်ကောင်းတာများလားမကောင်းတာများလားကောင်းများတယ်ကဲဘယ်အာယုံကိုပြင်လို့ရမလဲမကောင်းတာတွေကိုကောင်းအောင်ပါလို့မလဲပြင်လို့ရမလားကိုသားသမီးကိုပြင်လို့ရလားကိုမြင်တဲ့အဆင်းကိုပြင်လို့ရလားမရလေယောဂီတွေကပါတော့ပြင်းနေတာပဲပြင်တော့ပြင်ရတာပဲကိုသားလိမ်မှာမလားလို့မပြင်ဘူးလားပြင်ပါရဲ့ကိုသမီးလေးလိမ်မှာမလားလို့မပြင်ဘူးလားပြင်ပါရဲ့ရလားရလဲရှေ့တင်ခဏပဲဒုက္ခရဲ့ကြောက်စရာကောင်းတယ်နော်ဟောဒီဒုက္ခတစ္ဆာအကွက်ကိုကြည့်လိုက်အာယုံအနေနဲ့ပြောရင်ကြုံသမျှအာယုံဒီအကောင်းများလားမကောင်းများလားအဲ့ဒါဆိုဘယ်နဲ့လုံမလဲအာယုံမကောင်းရင်ဘာမကောင်းဆိုကြည့်အာယုံကကောင်းစိတ်ကကောင်းအကောင်းခဏဖြစ်တတ်သည်အာယုံကကောင်းစိတ်ကကောင်းအကောင်းခဏဖြစ်တတ်သည်အာယုံကကောင်းစိတ်ကကောင်းအကောင်းခဏဖြစ်တတ်သည်ယောဂီတို့အာယုံကောင်းရင်အာယုံမကောင်းရင်ဒါနဲ့မိမိတို့ကအာယုံကောင်းကျင်တာလားစိတ်ကောင်းကျင်တာလားဘာကောင်းကျင်တာလဲသေချာသေချာသေချာတစ်ခုသေးတစ်ခုသေးအာယုံကောင်းကျင်တာလားစိတ်ကောင်းကျင်တာလားခေကိုရှိမှလူတယောက်ချော်လဲပြီတဲ့အာယုံကောင်းလားအဲ့ဒါကွာပါဖြစ်ကိုနဲ့မတည့်တဲ့လူချော်လဲခေဦးသိန်းကြီးလည်းပြောကိုနဲ့မတည့်တဲ့လူချော်လဲအဲ့လိုအာယုံကောင်းစိတ်ကောင်းဆိုတာကတကယ်ကောင်းလို့ကောင်းတာလားတဏှာနဲ့သဘောကျလို့ကောင်းတာလားတဏှာနဲ့သဘောကျလို့နော်မင်းကပြောပြီးပြီတဏှာနဲ့ကြိုက်ရမှာလားညံနဲ့ကြိုက်ရမှာလားလူဆိုတာကလည်းခက်သန်းလားအာယုံမကောင်းရင်စိတ်လည်းမကောင်းဘူးအာယုံကောင်းရင်စိတ်ကောင်းပါဘူးဒါဖြင့်အာယုံကောင်းတယ်မကောင်းဘူးဆိုတာကကြည့်လိုက်ဟောဒီမှာကအာယုံကအကြောင်းလားအကျိုးလားစိတ်ဖက်ကပါလေအကြောင်းအကျိုးပြင်ရမှာလားအကြောင်းပြင်ရမှာလားအကြောင်းကောင်းမှာအကြောင်းမကောင်းရင်ဒါမြင့်ဒီအကျိုးဆိုတဲ့နံပါတ်2အကွက်ပြင်ရမှာလားအကျောင်းဆိုတဲ့နံပါတ်3အကွက်ပြင်ရမှာလားရှင်းလားဒါအာယုံကောင်းအောင်ပြင်ရမှာလားစိတ်ကောင်းအောင်ပြင်ရမှာလားစိတ်ကောင်းအောင်ပြင်ရပါဗျာယောဂီတို့ကဘာပြင်နေကြအာယုံကောင်းအောင်ပြင်လို့ရမလားမရလေပြင်တာပဲတရားအထွတ်တဲ့ယောဂီများတရားဉာဏ်ဘာလို့မတက်တလဲလို့ပြောရင်လွယ်နေလို့ဝိပဿနာတရားကအလွယ်ဆုံးပါတဲ့လွယ်တယ်လွယ်လို့ခက်တာဟုတ်လားပါတယ်လွယ်တယ်မမိလာတာခုနကတော့မမေ့ရဘူးတော့၃កောက်ကတော့ပါတယ်အေးဟုတ်တယ်အဲ့ဒါမှမေ့သူတို့ဖိုင်းတွေမဆိုရဘူးသူတို့ကလေးတွေဆိုဟုတ်လားအခုပြောတယ်ဝိပဿနာစရာပါလေလွယ်တယ်ဘာဖြစ်လို့ခဲအာယုံပြောင်းရမှာလားစိတ်ပြောင်းရမှာလားအခုယောဂီတို့ကဘာပြောင်းနေကြအာယုံကကိုယ်နဲ့ဆိုင်တာလားကိုယ်ကပိုင်တာလားကိုယ်ကနိုင်တာလားကိုယ်ညွန်တယ်လို့ဖြစ်တာလားစိတ်ကဖြစ်တာလားအာယုံကဖြစ်မလားဖြစ်ပါဘူးအခုကြည့်လိုက်တိုက်နိုင်ရန်အစိမ့်ကြီးအစိမ့်ကိုအဖြူဖြူဖြစ်အောင်ပြောင်းလို့ရမလားအဝါဖြစ်အောင်ပြောင်းလို့မရတဲ့ပြောင်းရတာပဲနော်ဒါဖြင့်သာသမီဆိုးနေရင်ဘယ်လိုဖြစ်ချင်အဲ့ဒါစိတ်ပြောင်းတာလားအာယုံပြောင်းတာလားရမလားအစိမ့်အဖြူပြောင်းတာမှဆွဲတုတ်လိုက်ရင်ရရင်ရအောင်မသားသမီးဆိုးရတာကောင်းအောင်မရပါဘူးမိတ်ဆွေတငယ်ချင်းတွေဆိုးတာကကောင်းအောင်မရပါဘူး
ခင်မွန်းယောက်ျားဇနီးမယားတွေဆိုးတာကကောင်းအောင်မရပါဘူးခင်ဗျာ။မယားမင်းသိလေဘာလုပ်နေကြတာ။ကြောက်နေကြတာနော်။မှန်ပါဗျာ။သဘောပေါက်လားမသိဘူး။မှန်ပါဗျာ။ဒါပေမဲ့ဦးဇင်းတို့အဲ့ဒီနိုင်ရန်အစိမ့်ကြီးကိုကင်ကြည့်အဖြူလို့လုပ်လို့ရမှာ။မရပါဘူး။အစိမ့်ရန်စိမ့်မယ်။အာယုံကြောင်းလို့အာယုံကြောင်းမရဘူးနော်။မှန်ပါဗျာ။အာယုံဆိုးတာတွေ့ရင်ဆိုးဆိုးမှန်သိကောင်းကောင်းမှန်သိ။မင်းတို့ကဆိုးဆိုးမှန်သိကောင်းကောင်းမှန်သိတာဆိုးတာကိုကောင်းကျင်နေတာလားခင်ဗျာမလားပြောပါဦးခင်ဗျာမရဘဲလိုက်လုံနေတော့ဘာနဲ့တူလဲဆိုတော့ရောင်းမခါကြထိုးပြီးရှာတာနဲ့တူပါပါခင်ဗျာဟုတ်လားပါပါခင်ဗျာရောင်းမခါကြထိုးရှာတော့တွေ့လားတွေ့ပါခင်ဗျာအဲရှိတယ်လေတွေ့လားဘာလို့မတွေ့ပါပါခင်ဗျာမရှာဘူးလားရှာပါခင်ဗျာရှာရင်တွေ့ရမှာပေါ့ဟမ်နောက်ရောက်နေတော့ gain ဒါမြင်ခါကြထုတ်တာစိတ်ကူးလေးနဲ့ခါကြထုတ်မတက်ရက်ပြီတကယ်မရနေတော့စိတ်ကူးနဲ့ပြောတာခါကြထုတ်မတက်ရက်ပြီကုန်းကုန်းကုန်းနဲ့လိုက်ချက်တာတယောက်ကဟဲ့နောက်ရောက်နေတယ်ဆိုလူလဲလိုက်ဟဲ့နင်းနောက်မှာလို့ပြောတာနဲ့တကယ်နဲ့ဘာဖြစ်လဲလဲလိုက်တွေ့လားတွေ့ပါဘူးဟာဘာဖြစ်လို့လို့နောက်ဆိုတော့နောက်ပဲလေရှိတာရှာနေတာလားမရှိတာရှာနေတာလားရှိတာရှာနေတာဦးဇင်းတို့သဘောပေါက်ပါမှာပြောင်းမရတဲ့အာယုံကိုဘာလုပ်နေကြတာလဲပြောင်းနေကြတာနော်သဘောပေါက်လားဆိုကြည့်အာယုံကောင်းကောင်းမကောင်းကောင်းစိတ်ကကောင်းအောင်နေရမည်အာယုံကောင်းကောင်းမကောင်းကောင်းစိတ်ကောင်းဖြစ်အောင်နေရမည်အာယုံကောင်းကောင်းမကောင်းကောင်းစိတ်ကောင်းဖြစ်အောင်နေရမည်ဒါလေးဆွဲနေရမှာဟုတ်လားဦးဇင်းတို့စကားတစ်လုံးတိုင်းတော့တကယ်အရေးကြီးလို့ပြောနေတာတော့အာယုံကောင်းကောင်းမကောင်းကောင်းအခုဘာကောင်းဖြစ်အောင်နေတာများကဲအာယုံနဲ့စိတ်နဲ့ဘယ်ဟာကောင်းအောင်နေကြနေရမှာကနေကြတာကအဲ့ဒါတင်ဒုက္ခပတ်ချလဲတာပဲအာယုံကဘာသစ္စာကိုပြောင်းလဲမပြောင်းလဲငြိမ့်နေလဲလုံနေလဲသွားနေလဲအဲ့နေလဲအေးလေအာယုံကဘလို့ပြောင်းပြောင်းပါတယ်လေမရပါဘူးကြားမလားမရပါဘူးပြောင်းရမှာကမရပါဘူးဒါကစိတ်နဲ့နားလည်အောင်ပြောနေလို့သစ္စာနဲ့ပြောရင်သမုဒိယသစ္စာကိုမေကသစ္စာပြောင်းရမှာနော်မရပါဘူးသစ္စာပြောင်းဖို့အချိန်တန်ပြီဆိုတာဘာပြောင်းဖို့အချိန်တန်တော့လဲစိတ်မရပါဘူးယောဂီတို့ကဘာတွေပြောင်းနေတာအာယုံတွေပြောင်းနေတာနော်အာယုံကောင်းကောင်းမကောင်းကောင်းစိတ်ကောင်းဖြစ်အောင်နေရမှာလေအခုတရားထိုင်ပြီဆိုတော့မိမိတို့ကကိုယ်စိတ်ကလေးကောင်းအောင်နေတာလားအာယုံကောင်းလိုက်ရှာနေတာလားအာယုံကောင်းလိုက်ရှာပဲသူအာယုံကောင်းလိုက်ရှာပဲသူအာယုံပြောင်းရမှာလားစိတ်ပြောင်းရမှာလားအာယုံပြောင်းနေရင်ဘာနဲ့ပြောင်းတာလဲအာယုံကောင်းလိုက်ရှာရင်ဘယ်သူနဲ့ရှာတရားထိုင်နေလို့အာယုံကောင်းရှာရင်စိတ်ပြောင်းရမှာကိုမသိပဲနေတာဒီတရားထိုင်ရင်လည်းဘာဖြစ်နေတိုးတို့တိုးတို့ဘယ်နဲ့တရားထိုင်ရင်ဝိဇာတနာမဟုတ်လားဟုတ်လားဟုတ်တယ်နော်ကြောက်เสียကောင်းတာအဲ့ဒါနော်သဘောပေါက်လားအခုယောဂီတို့ကနှာသီးဝနှုတ်ခမ်းများလေးမှမကြည့်ဘူးလားတိုးတာလှုပ်တာလေးမတွေ့ဘူးလားကျင်းကျင်းနဲ့ပျောက်သွားရောပျောက်သွားတော့မလုပ်လဲလိုက်မချဘူးလားရှာလားပျောက်တာကိုအသာလေးကြည့်နေလားတိုးတာကိုလိုက်ရှာလားတချို့တို့ပို့ဆိုးတယ်ရှူချင်းနဲ့လုပ်ကုန်ဟုတ်လားအဲ့ဒါအာယုံရှာနေတာလားစိတ်ပြောင်းနေတာလားစိတ်ပြောင်းပါဘူးအာယုံရှာနေတာနော်အာယုံရှာနေတာဘာလို့ဆိုရှူချေနဲ့နှာခေါင်းမတိုးတိုးအောင်မလုပ်ခလာလှုပ်တာနှာခေါင်းတော့အနာဖြစ်တယ်အခုတရားအားထုတ်တဲ့ယောဂီတို့သေချာအားထုတ်တဲ့လုပ်ငန်းခွင်နဲ့ပြန်ကြည့်မိတို့ကစိတ်ကောင်းလေးတတိထားနေတာလားအာယုံကောင်းလေးလိုက်ရှာနေတာလားလွဲပြီတဲ့ဦးဇင်းတို့အညာသာအညာပြောနေပြောရင်လွဲချက်ကွယ်နာတကွာဆိုဟုတ်လားအဲ့လိုပဲပြောလိုက်ချင်တာနော်ဘာနာတာလဲလွဲချက်ကနားတကွာဆိုတာအားရပါရပဲပြောချလိုက်ချင်တာဟိဟုတ်လားနားတာကိုသူတို့ပြုံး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 လုပ်နေတယ်ကြည်သမ်းမအောင်ကန်ယောဂီတို့ကလွဲချက်မနာဘူးလားနားလားယောဂီတို့အခုဟာတရားဟောနေတာမို့နားအောင်ပြောပေးနေတာအဲ့ဒါလို့နားပြီးဘုန်းကြီးစိတ်ဆိုးမှတရားအားထုတ်မှာနော်စိတ်မဆိုးဘူးလားမဆိုးဘူးဟောပါတယ်ဆိုမှမဆိုးပါဘူးလားအခုလို့ဟောတော့လည်းမနာဘူးလားတင်းညနာလေးမနာပါဘူးကြည်သမ်းမအောင်ဟုတ်တယ်မလားရှားနေတာကယောဂီတို့ကဘာရှားနေဘာကောင်းအောင်ကြောင်းအာယုံကောင်းအောင်ပြောင်းနေတာနော်တကယ်ပြောင်းရမှာက
ဒုက္ခသစ္စာကနေနိရောဓသစ္စာဖြစ်အောင်ပြောင်းရမှာလားသမုဒိယသစ္စာကနေမဂ္ဂသစ္စာဖြစ်အောင်ပြောင်းရမှာလားခုဘာရှာဘာပြောင်းနေကြဒုက္ခသစ္စာကနေအမလေးနိဗ္ဗာန်ပဲမလဲနိဗ္ဗာန်ပဲမလဲမျက်လုံးလေးနဲ့မကြည့်ဘူးလားစိတ်ကလေးနဲ့လည်းမကြည့်ဘူးလားယောဂီတို့မျက်လုံးနဲ့ကြည့်လို့ရမယ်ထင်သလားနိဗ္ဗာန်မရလည်းမျက်လုံးနဲ့လိုက်ရှာနေတာပဲယောဂီတို့စိတ်နဲ့ကြည့်လို့ရမယ်ထင်သလားဥထုဇဉ်စိတ်နဲ့နိဗ္ဗာန်နဲ့မတန်အဲ့တော့ပဲပြောချလိုက်ချင်တယ်မနာဘူးလားမနာပါဘူးဗျာဟောကဲ့နောင်ဟောတာမနာဘူးတဲ့ဒါမြင့်အာယုံကောင်းဖို့ထက်ငါကောင်းဖို့အရေးကြီးဆိုကြည့်အာယုံကောင်းတာလိုက်ခါရှာမှတ်ပါသမထဘာဝနာအာယုံကောင်းတာလိုက်ခါရှာမှတ်ပါသမထဘာဝနာอายุงก้าวนาไล่ขาชามัตตามัตตาตมถภาวนาซอซอก็อายุงก้าวโหไล่ชาได้สรังก็ตะเก้ผู้ใส่แท้มานิ่งกระเนนาอาคันยะแค่อ่องโลอายุงก้าวไล่ชาနေတာကတနာอายุမပြောင်းရဘူးစိတ်ပြောင်းရမှာမသိတာကအဝိဇ္ဇာအဝိဇ္ဇာနဲ့တနာကြီးနဲ့တရားအထုတ်နေတာဘာဟိဆိုတာကိုတကယ်ရင်နဲ့နင့်အောင်တော့အောင်ကိုပြောထဲတာနော်အောင်လားအောင်ပါအောင်ဟောလို့သာနားထောင်နေတာဘာဖြစ်ပါဦးစိတ်ကအခုနည်းနည်းလျှော့သေးနဲ့ပြောတော့အာယုံကောင်းပြောင်းပြီးရှာရင်ဗါလေသမထဟုတ်လားအာယုံကောင်းကိုပြောင်းပြီးရှာရင်သမထတော့ခင်ဗျားတို့တရားထိုင်ရင်လည်းဘုရားအာယုံပြုလိုက်စိတ်မကောင်းဘူးလားဘာကောင်းလို့အာယုံကဘာကိုဖူးလိုက်ရအာယုံမပြောင်းလိုက်ဘူးလားပြောင်းလိုက်လားအဲ့ဒါဗါလေသမထကဲကုသိုလ်အများဝေတော့အများခံယူမဲ့ပုံစံတွေကိုအာယုံမပြုဘူးလားအဲ့ဒါဗါလေသမထတော့မေတ္တာပို့တော့အာယုံပြောင်းရတာနော်ဒါနဲ့အာယုံပြောင်းလိုက်ရှာနေလို့အာယုံပြောင်းကောင်းတာကိုလိုက်ပြောင်းနေပါလေသမထတော့ဒီလိုကသမထအားထုတ်ချင်တာလားဝိပဿနာအားထုတ်ချင်တာလားဆိုကြည့်အာယုံဖြစ်ခါအာယုံဖြစ်ခါရှိနေတာရှိနေတာသိတာဝိပဿနာဘာဝနာသိတာဝိပဿနာဘာဝနာအာယုံဖြစ်ခါအာယုံဖြစ်ခါရှိနေတာရှိနေတာသိတာဝိပဿနာဘာဝနာอายุงผิดขาอายุงผิดขาสิเนราสิเนราติราวิปัตตนาภาวนาติราวิปัตตนาภาวนาอายุงก้องไล่ชามาล่ะขึ้นนี่ได้อายุงก็ติยามาล่ะขึ้นได้อายุงครับคุณโยคีโลก็บาลงนี่ฉีญาณนี่ไล่ฉีก้องญาณนี่ไล่ฉีเล็บญาณไล่ฉีเนี่ยกูไล่ชาเนี่ยเองก็ไปบาเลยวิปัตตนาไม่เข้าพูเนาะวิปัตตนาสรอกก็ไล่ชามาล่ะผิดตาติยามาล่ะไล่ชามาล่ะฉีตาติยามาล่ะจริงเลยนายเองเลยครับเลโต้เองเลยครับเอ้ยเองเลยครับนาติวะนุกขันธ์มาถี่เองเลยครับคลุฏฐานเองเลยครับพอตมุล่ะครับเฮ้วิวัฒนาแค่ล่ะแค่ล่ะกูជីจินน่ะกูไล่จีเนี่ยมาล่ะผิดตาเลโกตีเนี่ยมาล่ะครับกูជីจินน่ะกูชาจินน่ะกูไล่ชามาล่ะชี้ตาเลตีเนี่ยมาล่ะชาជីอ่ะมาล่ะชี้ជីอ่ะมาล่ะครับอะกูโยคีတို့อ่ะชาជីดาล่ะชี้ជីดาล่ะชาជីชาทุชาบิไล่ជីနေကြတာเนาะဟုတ်လားဘုရားကြီးတွေနားလဲဟုတ်တယ်မို့လားชาជីတာနဲ့ရှိတာជីတာနဲ့ဘယ်ဟာပင်မန်းဘာကိုជីရတာကပင်မန်းအာယုံကောင်းတာไล่ခါชาမှတ်ပါလောဘပင်မန်းသည်အာယုံကောင်းတာไล่ခါชาမတ်ပါလောဘပင်မန်းသည်အာယုံကောင်းတာလိုက်ခါရှာမတ်ပါလောဘပင်မန်းသည်အာယုံကောင်းတာလိုက်ရှာရင်ဘယ်သူတည်းလဲလောဘဆိုတာသမုဒိယသစ္စာနော်မိမိတို့တရားအားထုတ်လို့ပင်မန်းနေတယ်တင်းနေတယ်တောင့်နေတယ်မောနေတယ်ကြက်နေတယ်ဆိုတာဒီပင်မန်းနေတာဒီဘုရုကြောင့်လောဘကြောင့်လောဘကဘာလို့လိုက်ရှာနေတာဒါပေမဲ့ကိုအားထုတ်တာနဲ့ကိုပြန်ကြည့်နော်အတင်းအားမှာရင်ပတ်ကြီးကော်ပြီးပါဇက်ကြီးပိတ်တော့အင်းနဲ့လုံနေအဲ့ဒါဘာနဲ့လုံလာလဲလောဘနဲ့လုံနေတာနော်တကုတ်လေးဒီတိုင်းလေးထိုင်ပေါ့ဘယ်ခုနေရောရှုမရဘူးလားဆရာတော်ကြီးညာပြောထားတယ်နော်ငကုတ်ရှိလေးကိုကြည့်ရမှာတဲ့ပေါ်တိုင်းပေါ်တိုင်းမလုပ်ရမှာလဲကြည့်ရမှာပါဗျာဖြစ်တိုင်းဖြစ်တိုင်းကြည့်ရမှာပါဗျာရှိတိုင်းရှိတိုင်းကြည့်ရမှာပါအခုမိမိတို့ကပေါ်တာဖြစ်တာရှိတာတွေကိုရှုနေတာကိုလုံပြီးတော့တောင်းတင်းပြီးချနေကြတာလားဟုတ်ပါဘူးဗျာအမလေးညနာကြီးသိတယ်အဲ့လိုမလုံနဲ့နောက်ကျတယောက်ချင်းခေါင်းခေါက်ပြီးရွေးပြတယ်
လောဘနဲ့လိုက်ရှုနေတဲ့လူတွေနော်ဟုတ်တယ်မို့လားဆရာတော်ဘုရားကြီးများပြောခဲ့တဲ့စကားကိုသိချာနားလေစေခြင်းနဲ့အတိတ်ပဲဟုတ်လားဦးဇင်းတို့ကဘုရားရှင်ကိုယ်တော်မြတ်ကြီးဟောတဲ့တရားကိုပြန်ဟောပေးနေတာဆရာတော်ကြီးများဟောတဲ့တရားကိုပြန်ဟောပေးနေတာဆရာတော်ကြီးတွေရဲ့အလိုဆန္ဒကိုယောဂီတွေနားမလည်နားလည်အောင်ပြောပေးတာဦးဇင်းတို့မှဘာအစွမ်းမှမရှိဘူးပါဇက်ကလေးလှုပ်ပြီးလာပြောရုံလေးဟုတ်လားဒါဆရာတော်ကြီးတွေဒါတွေမဟောခဲ့ဘူးလားဒါဘုရားရှင်ကိုယ်တော်မြတ်ကြီးကမဟောခဲ့ဘူးလားသာလေးပြန်ပြောတာပဲဦးဇင်းဟောတာမဟုတ်ဘူးနော်ဦးဇင်းဗဇက်ကလေးဟာပေးတာတတတတဗဇက်ကလေးဟာပေးအောင်ဟာပေးတာတဲ့တကယ်တမ်းကျတော့တရားအားထုတ်တဲ့ပုဂ္ဂိုလ်တွေဟာတဲ့ဘာရှာနေကြတာလဲဆိုအာယုံကောင်းလိုက်ရှာတာဘာနဲ့ရှာလောဘနဲ့ရှာနေတာနော်ဟုတ်တယ်မလားအာယုံဖြစ်လားအာယုံဖြစ်လားတတိသာတတိသာစောင့်ကလွန်စွာတတ်တာသည်အာယုံဖြစ်လားတတိပါစောင့်ကလွန်စွာတတ်တာသည်အာယုံဖြစ်လားတတိပါစောင့်ကလွန်စွာတတ်တာသည်အခုအဲ့လိုအခုနေရင်းနဲ့ဟောကိုင်အသာလေးကြည့်လိုက်ဆမ်းပါကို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 ခန္ဓာကိုပြန်ကြည့်လို့မရဘူးလားမဟုတ်ရပါတယ်ဒီလိုပါးစပ်နဲ့မရှိနဲ့တရားကြည့်လိုက်ရတယ်ကမရဘူးလားတရားအားထုတ်ရင်မျက်စိမိတ်ထောက်ရမှာလားဖွင့်ထောက်ရမှာလားဖွင့်ထောက်ရင်မရဘူးလားကြရတယ်တော့အခုတရားဟောရင်းနဲ့ပဲကိုယ့်ခန္ဓာကိုယ်ကြည့်လို့မရဘူးလားဆရာတော်ကြီးကြိုးကိုဖွင့်ပေးတယ်ဆိုတာကနားကဉာဏ်ကအခုလည်းပဲဦးဇင်းတို့ပြောနေရင်လည်းခန္ဓာကိုယ်ကြည့်လို့မရဘူးလားလက်စိတ်မိတ်လိုက်ရမှာလားဒီလိုကြီးလှုပ်လိုက်ရမှာလားလက်နှစ်ဖက်တင်လိုက်ရမှာလားငကိုနေလေးမှာအသာလေးကြည့်အဲ့လက်နှစ်ဖက်နဲ့ဒီလိုကြီးလှုပ်လိုက်ကြရမဟုတ်တော့ဘူးမှန်ရှင်းလားဒါဆရာတော်ကြီးတို့အလိုကျဘုရားရှင်အလိုကျပြောပြနေတာတော့ဒါဖြင့်အာယုံဖြစ်ခါတတိပါလို့ရှိရင်ကဲမိမိတို့စောင့်ကြည့်နေမတက်တာလားတက်တာတက်တာလေတဲ့ဘသူပါလို့ဉာဏ်ကဘသူခေါ်မလာလဲဆိုတတိခေါ်မလာဆိုကြည့်တတိခေါ်ကဉာဏ်လိုက်လားတေချာသိကတက်တာသည်တတိခေါ်ကဉာဏ်လိုက်လားတေချာသိကတက်တာသည်တတိခေါ်ကဉာဏ်လိုက်လားသိချာသိကတတ်တာသည်မိမိတို့တတိလေးနဲ့စောင့်ကြည့်ဉာဏ်မလာဘူးလားတတိကတတိဉာဏ်ကတံပစင်ဆိုတော့တတိတံပစင်ဖြစ်မသွားဘူးလားတနည်းအာယုံကောင်းလိုက်ရှာတာဟုတ်ကဲ့လားဖြစ်တိုင်းပါလောက်လားသိပေါ်တာကိုရှိတာကိုတော်ယုံသိတာလားသိချာသိတာလားယောဂီတို့ကဘယ်လိုသိတော်ယုံသိဘုရားရှင်ကိုယ်တော်မြတ်ကြီးကဘယ်လိုခိုင်းဆရာတော်ကြီးများကဘလို့ခိုင်းယောဂီတို့ကဘလို့သိစီသမ်းမတော်ယုံနဲ့တော်ယုံဆိုရင်တရားလဲဟောတော့ဘူးတော်ယုံမယ်မပင်မမှုတော့တကယ်တရားကဘုရားရှင်ကိုတော်မြတ်ကြီးကိုခိုင်းမဟာကရုဏာရှင်မေတ္တာရှင်ကြီးကိုအာယုံပြုကြည့်တယ်ဘုရားရှင်ကိုတော်မြတ်ကြီးကယောဂီတို့ကိုဆင်းရဲအောင်ခိုင်းမလားခိုင်းပါဘူးဗျာနိုးကလေးကမှဒီယုတ်ဒီနံဒီခန္ဓာဆင်းရဲတုံဆင်းရဲခဲ့ဒုက္ခသစ္စာတုံဒုက္ခသစ္စာခဲ့ကြီးရထားတဲ့တတ္တဝါတွေကိုသနာလို့တရားဟောပေးတာအဲ့ဒါကြီးကိုဒီလိုကြီးနေသားဟိညောင်းအောင်နေသားဟိမလုံနဲ့နေသားဟိလို့ခိုင်းမလားခိုင်းပါဘူးဘုရားရဲ့မေတ္တာတော်တွေသွားမဖြစ်နဲ့နော်တနေ့မိမိတို့ကငိုနေတက်တောင့်တက်တာမှာဘာလို့ရမှာလဲသတိဉာဏ်ရှင်ရမယ်ဟုတ်လားဉာဏ်ကအမြဲမပေါ်တော့မှဘသူဝင်ရမလဲသတိဝင်သတိနဲ့ဉာဏ်နဲ့ဝင်လို့ရှိရင်သတိဝင်တာနဲ့ဝိရိယနဲ့တမာတိနဲ့ပါပြီဟုတ်လားဝိပဿနာအနေနဲ့သတိဝင်တာနဲ့ဝိရိယနဲ့တမာတိနဲ့ဝိရိယမရှိဘဲသတိလာမလားသတိရှိတာနဲ့တမာတိမလာဘူးလားတဘောပေါက်တယ်နော်ဒါဒါနဲ့သတိရှိလိုက်တာနဲ့တမာတိမဲ့ခင်သုံးမှဝင်ပြီဒါနဲ့ပညာရှိလိုက်တာနဲ့တမာသင်္ကပ္ပတမာဒိဋ္ဌိဆိုတဲ့ပညာမဲ့ခင်နှစ်ပါးမဝင်ဘူးလားဘယ်နှပါးဆုံးသွားငါးပါးဆုံးသွားရင်သမုဒယသစ္စာလားလောကီမဲ့လားဝိပဿနာမဲ့ဝင်ပြီနော်ဝိပဿနာမဲ့ဖြစ်ပြီးတာနဲ့နောက်ထပ်အရိယာမဲ့ဖြစ်ဖို့ဆိုတာကတစ်နှစ်ဆောင်ရမလားနှစ်နှစ်ဆောင်ရမလားတစ်ရက်ဆောင်ရမလားနှစ်ရက်ဆောင်ရမလားတစ်စက္ကန့်ဆောင်ရမလားလို့မပြောနိုင်ဘူးတတဖြစ်တွင်လည်းပဲအရိယာမဲ့မကြနိုင်ဘူးလားမကြနိုင်ပါဘူးသဘောပေါက်တယ်နော်ဒါဒါပေမဲ့မိမိတို့ကတစ္ဆာပြောင်းရမှာကသမုဒယတစ္ဆာအစမေကတစ္ဆာပြောင်းရမှာပါတဲ့မေကတစ္ဆာကလည်းမေခင်၈ပါးရှိမှမေကတစ္ဆာအရိယာဖြစ်တယ်မကြနိုင်ပါဘူးအဲ့ဒီအရိယာမေခင်၈ပါးမဖြစ်သေးတော့မှညာကနေပြီးတော့အိမ်ဆဆောက်တဲ့အနေနဲ့ဝိပဿနာလို့ခေါ်တဲ့လောကီမေခင်၅ပါးကတော့မှကြိုးစားရမှာမကြနိုင်ပါဘူးအဲ့ဒီ၅ပါးကလည်းယောဂီတို့က၅ပါးဆိုများလွန်းလို့ကြီးကျွတ်များမှာဆိုလို့နှစ်မျိုးတည်းပြောတယ်ဘာနဲ့ပါလဲတတိနဲ့ဉာဏ်နဲ့သဘောပေါက်တယ်နော်ဒါမြင့်မိမိစိတ်မှာဘာရှိရမှာလဲတတိနဲ့ဉာဏ်ရှိတာနဲ့
ဝိပဿနာမဲ့ဖြစ်ရောအရိယာမဲ့လည်းမကြနိုင်ဘူးလားကြနိုင်တယ်။အဲ့ဒီသတိနဲ့ဉာဏ်ကတခါတလေမှဖြစ်မလားအမြဲလား။အနာဂတ်ကြောင်မှဖြစ်ရမလားပစ္စုပန်ဖြစ်ရမလား။ပစ္စုပန်ဆိုတာဘာလဲခုမှတ်မိပြီနော်။ပစ္စုပန်ဆိုတာဘာလဲခုပါဗျာ။အခုခုလို့ပြောလိုက်တဲ့အချိန်မှရောနှောက်ခမ်းလေးလောက်တာမသိတာဟုတ်လား။ကောင်းကြိုင်တော့မျက်တောင်လေးခတ်တော့ရောသိလားမသိဘူးဒီကပြောမှာအမှန်ကဥစဉ်တော့နောက်ကနေလိုက်ပြီးချိန်လုံးလေးနဲ့လိုက်ပြောဆိုပြောပေးမယ်တော့မျက်တောင်လေးခတ်လက်ကလေးလှုပ်အသားလေးလှုပ်အကောင်လုံး6လောက်ကလေးလှုပ်လက်ကလေးလှုပ်အများရန်ပါလုပ်နေရမှာလေအဲ့ဒီကိုအမှုရာတွေထွင်းဖောက်ပြီးတော့အဲ့ဒီအထဲကယုတ်ဓမ္မအစစ်ယုတ်ခန္ဓာကိုမြင်အောင်ကြည့်စိတ်အမှုရာကိုထွင်းဖောက်ပြီးတော့နံခန္ဓာကိုမြင်အောင်ကြည့်ကိုအမှုရာနဲ့စိတ်အမှုရာအပေါ်ရန်လေးကြည့်အောင်လည်းရမလားရပါဘူးဒါမြင့်မိမိတို့ကတိတိလို့ပြောတော့တော်ယုံတိလားတေချာတိလားတေချာတိကမက္ခသစ္စာတနည်းပြောပါဆိုဝိပဿနာမဲ့ပြောင်းသွားပြီတေချာတိရင်ပါလေဝိပဿနာမဲ့မသိရင်သမုဒိယသစ္စာတော်ယုံတိဆိုရင်မဟုတ်သေးဘူးဒါမြင့်ယောဂီတို့ကတေချာတိအရေးကြီးတာလားတော်ယုံတိအရေးကြီးတာလားဦးဇင်းတို့ကတေချာတိဖို့ဟောပါတယ်ဆရာသမားများကလည်းတေချာတိဖို့ဟောပါတယ်ဘုရားရှင်ကိုရမေကြီးကလည်းတေချာတိဖို့ဟောပါတယ်ယောဂီတို့ကတေချာတိတာများလားတော်ယုံတိတာများလားတော်ယုံတိရင်ဦးဇင်းတို့လည်းတော်ယုံမယ်ဟုတ်လားတစ္ဆာ၄ပါးမှာလောကီတစ္ဆာက2ပါးလောကီတစ္ဆာ2ပါးမှာအာယုံကဒုက္ခတစ္ဆာစိတ်ကသမုဒယတစ္ဆာတဲ့တစ္ဆာပြောင်းဖို့အချိန်တန်ဘူးဘာပြောင်းဖို့အချိန်တန်တာလဲအာယုံတွေကိုကောင်းအောင်ပြောင်းရမှာလားစိတ်ကောင်းအောင်ပြောင်းရမှာစိတ်ကောင်းအောင်ပြောင်းနေဆိုတာဘာတစ္ဆာပြောင်းမဂ္ဂတစ္ဆာပြောင်းတာ ਨੇ ဘယ်သူပြောင်းသမုဒိယတစ္ဆာအကြောင်းတစ္ဆာပြောင်းရင်ဒုက္ခတစ္ဆာနောက်အကျိုးရအောင်မလားအဲ့ဒီသမုဒိယတစ္ဆာပြောင်းသွားတာဒီနိဗ္ဗာန်ရောက်ဖို့မဂ္ဂတစ္ဆာကိုပြောင်းလိုက်တာဒီဒါမြင့်တစ္ဆာပြောင်းဖို့ဖယ်တော့လေတစ္ဆာပြောင်းနေဆိုတာခက်လားသေချာသိလိုက်ရင်လွယ်လားဘယ်လိုသိရမှာလဲသေချာသိရင်တစ္ဆာပြောင်းနေတော့ခုအချိန်တိုင်းအချိန်တိုင်းတေချာတိအောင်ကြိုးစားပါတဲ့အဲ့ဒါလိုမျိုးဆိုရင်တစ္ဆာလည်းပြောင်းတယ်နိဗ္ဗာန်လည်းရောက်တယ်အပေလေးပုံကလည်းလွတ်တယ်အရေးကြီးတယ်နော်ယောဂီတို့တေချာတိလားတော်ယုံတိလားတော်ယုံတိပါဗျာဒါလည်းမဟုတ်သေးတော့တော်ယုံပဲတော်ယုံတိကနေပြီးတော့တေချာတိမေဃတစ္ဆာကိုပြောင်းပါတဲ့သမုဒိယတစ္ဆာကနေမေဃတစ္ဆာကိုပြောင်းဖို့အချိန်တန်ပါပြီတဲ့ဒါကြောင့်မို့တစ္ဆာပြောင်းဖို့အချိန်တန်ပြီဆိုတဲ့အတိုင်းခုပစ္စုပန်အချိန်တိုင်းအချိန်တိုင်းပါသမုဒိယတစ္ဆာကနေမေဃတစ္ဆာတို့ပြောင်းနိုင်သဖြင့်မေဃတစ္ဆာရဲ့မျက်မှောက်ပြုရနိရောဓတစ္ဆာအာယုံတို့စိုက်ကြရောက်ကြရကြပါသေးကုန်တော့လို့ဆုတောင်းရင်းနဲ့တရားဤကုန်းချုပ်ကြစို့ဗောဓိယပစ္စယောဟောတုဣဒံသောပုံညမင်္ဂလံပုံညဘာကံသုလဘံတုပမောဒံတုသတေဝကံနောမြညာသာတိပါရမီယင်ကျူးဇာနိတုသူတော်စဉ်ကုသိုလ်ရှင်အကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပွားများခြင်းကြောင့်ဖန်မှန်ကျိုးကုန်အထွတ်ရသည့်ဤကုသိုလ်ပုံညမင်္ဂလာသည်ဗောဓိယတစ္ဆန်လေးအင်ခိုင်တစဉ်ကိုပြန်ရှင်သုခုတဖွင့်ရင်တံဗောဓိညာဤဘေဇယောဥပါနိတယအမိယာ၍မုတ်ချာရာကြောင့်ကောင်းမြတ်သောအထောက်ပံ့သည့်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဤရန်ပုံညပါကင်စာဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပွားများခြင်းကြောင့်ဖန်မှန်ကျိုးကုန်အထွတ်ရသည့်ဤကုသိုလ်ပုံညမင်္ဂလာဖို့ပါကကိုလည်းသာလေဝကားကမ္ဘာမနေသမျှဝိနည်းများစွာတတ္တဝအနန္တမှန်သမျှတို့သည်ဒုလဘံဒုရှင်လန်းကြည့်မြေဝါကွမ်းဘုံအစီတွေ့တဲ့ကဲ့သို့ပိဋိငွေစိတ်မှထုံရဲအိဋ္ဌာယုံအတွေ့ထုလို့မို့ကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်သတည်းဒုလဒါကိုစီကိုစီအလိုညီလျက်ကြည်သာရှင်ပြုံးအလုံးမြတ်ဒုရယူကြကုန်ကြည်၍ပမောဒံဒုကိုစိတ်နှပြလိုအိဆာဖြင့်ဖြိုးကားကြွယ်မှဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောဒံဒုလူပြည်တွေမကလက်ပြပါဆက်သွယ်လျက်အထက်နယ်မြမချင်းလိုမူဖျားတဲ့င်းကဘာတုံအောင်တတ္တဟောင်းလျံလျံမောက်ကြည့်လျင်ဝမ်းမြောက်ဝမ်းသာပထနာအောင်စုခါကပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ဘိသိသွန်းတော်မူနိုင်ကြပါစေကုန်သတည်း